ဘုံဘဝမှာစုံမိကြခြင်းလောကလူတွေဟာလူဘဝရောက်လာတဲ့အခါမှာလူတိုင်းဟာစုံကြတာမဟုတ်ဘူးစုံမိတဲ့လူတွေမှာလည်းပဲအချင်းချင်းညှိနှိုင်းထားတာမဟုတ်ပေမဲ့လို့သဘာဝချင်းတူညီတဲ့ပုဂ္ဂိုလ်တွေဟာစုံမိကြတာဒီကနေ့ညဝမ်းတွင်မျိုးကအာကစားကွင်းကြီးအတွင်းမှာစုံတယ်ဆိုတာလေတူညီတဲ့စိတ်ဆန္ဒတွေကြောင့်စုံတယ်လို့ဒီလိုပြောအောင်အဲ့လိုဘုံဘဝမှာစုံမိကြတာတွေနဲ့ပတ်သက်ပြီးတော့ဘုရားမြတ်စွာဟာလောကလူသားတွေလူဘဝရလာပြီးတော့တဏှာရမှာစုံကြရတယ်ကြုံကြရတယ်တွေ့ကြရတယ်ဆိုတာတွေကအတွင်းဓာတ်ခန္တီတူညီတဲ့သဘောနောက်ခံအကြောင်းတရားတွေထင်ရှားရှိနေတယ်ဆိုတာကိုဓာတုတန်ရုပ်ပါဠိတော်မှာမြတ်စွာဘုရားကဟောထားတာရှိတယ်။စုံတယ်ဆိုတာအကြောင်းမဲ့စုံတာမဟုတ်ဘူးတဲ့။ဓာတုသောဝဘိက္ခဝေတတ္တာတန်တန်ဒန္တိသမင်းတိစုံကြတယ်တဦးနဲ့တဦးစုံမိကြတယ်တဏှာမှာစုံကြတယ်တွေ့ကြတယ်ဆိုတာစိတ်ဓာတ်ချင်းအတွင်းကံတဘာဝချင်းတူညီတဲ့ပုဂ္ဂိုလ်တွေစုံတာလို့တူညီမှုကိုအကြောင်းပြုပြီးတော့စုံတယ်လို့ဒီလိုပြောအဲ့တော့ဒီနေရာတရားပွဲမှာစုံတဲ့လူတွေရှိတယ်တခြားနေရာမှာလည်းတခြားပွဲတွေစုံမိနေတဲ့ပုဂ္ဂိုလ်တွေလည်းမြောက်များစွာရှိတယ်တကဘာလုံးကိုညှော်မှန်းပြီးတော့ကြည့်မယ်ဆိုရင်ဒီအချိန်မှာစုံစည်းပြီးတော့တခုခုလုံနေကြမှာကြီးပဲအကုန်လုံးအဲ့လိုစုံစည်းမှုတွေဟာအကြောင်းမရှိဘဲနဲ့စုံစည်းတာမဟုတ်ဘူးဆိုင်ရာအကြောင်းတရားတွေရှိနေကြတယ်အဲ့ဒီအကြောင်းတရားတွေဟာကောင်းတဲ့အကြောင်းတရားလည်းဟုတ်တယ်မကောင်းတဲ့အကြောင်းတရားလည်းရှိတယ်ကောင်းတဲ့လုပ်ငန်းမှာစုံကြတဲ့ပုဂ္ဂိုလ်တွေကတော့ကောင်းတဲ့စိတ်ဓာတ်တွေအခြေခံလို့စုံကြတာဖြစ်တယ်မကောင်းတဲ့အလုပ်တွေကိုလုပ်တဲ့ပုဂ္ဂိုလ်တွေကြတော့မကောင်းတဲ့စိတ်ဓာတ်တွေကိုအခြေခံပြီးတော့စုံမိကြတာဖြစ်တယ်တခါတည်းလူတွေစုံစည်းတယ်ဆိုတာအမခံများပြားတာကိုခြုံတွေ့ကြရပေါ့ဘုန်းကြီးတို့2004ခုနှစ်တုန်းကဂျာမနီနိုင်ငံဘာလင်မြို့တော်မှာဥရောပနိုင်ငံကလူတွေတန်းပေါင်းများစွာရောက်ရှိလာပြီးတော့စုံစည်းကြတဲ့ပွဲကြီးတစ်ခုကျင်းပတာကိုတယ်လီဗီရှင်းတွေကနေပြီးတော့မြင်ရတယ်ပေါ့အဲ့ဒီမှာလူတွေဘာလင်မြို့တော်မှာကျင်းပတဲ့လက်ပါရိတ်ဆိုတဲ့ပွဲကြီးဥရောပနိုင်ငံအသီးသီးကလာတဲ့လေယာဉ်မြန်တွေမီးရထားတွေကားလမ်းတွေပြည့်နေအောင်အလုံးလက်ပါရိတ်ပွဲကျင်းပတဲ့နေရာကိုတန်ပေါင်းများစွာသောလူတွေဟာစုယုံရောက်ရှိလာကြအဲ့ဒါလောက်များတဲ့ပုဂ္ဂိုလ်တွေဒီတနေရာထဲမှာလာဆုံးတယ်ဆိုတာလည်းပဲအတွင်းအစ္ဆဒဓာတ်သဘောချင်းတူလို့သာဆုံးလို့ရမတူတဲ့ပုဂ္ဂိုလ်တွေမသွားကြဘူးဆိုတာသိတာတယ်ပေါ့အဲ့တော့လောကမှာဘုံဘဝမှာစုံမိကြတယ်ဆိုတဲ့နေရာမှာအကောင်းစုံခြင်းလားမကောင်းသဖြင့်စုံခြင်းလားအကျိုးရှိသောစုံခြင်းလားအကျိုးမရှိသောစုံခြင်းလားဆိုတာတော့ရွေးချယ်ကြရမှာဖြစ်တယ်လူတွေဟာအတွင်းဓာတ်ခံတဲ့သဘောတည်းတူညီတဲ့အနေအထားကနေပြီးတဏှာကိုရောက်ရှိအောင်စုပေးလိုက်တဲ့သဘောဒီသဘာဝစိတ်ဓာတ်ကနေစုပေးလိုက်တယ်တရားပွဲမှာလာဆုံတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာတရားနာခြင်းတယ်ဆိုတဲ့စိတ်ဓာတ်ကဒီနေရာကိုစုပေးလိုက်တာဖြစ်တယ်ပေါ့တရားနာမယ်ဆိုတဲ့စိတ်ဓာတ်မရှိတဲ့ပုဂ္ဂိုလ်ကြဒီပွဲမှာရောက်လာနိုင်မှုပေါ့ဒါကြောင့်မို့တူညီတဲ့စိတ်ဆန္ဒတွေကတဏှာထဲမှာစုဝေးရောက်ရှိစေခြင်းပဲဖြစ်တယ်ဒီသဘောကိုမြတ်စွာဘုရားကဓာတုတန်ရုပ်မှာဟောထားတဲ့စကားလုံးကဓာတုသောဘိက္ခဝေတတ္တာတန်တန်ဒန္တိသမင်းတိจิตသားယဟန်တို့တရားရီဆိုတာစိတ်ဓာတ်အခြေအနေအစ္ဆဒယဆန္ဒဓာတ်သဘောအားဖြင့်ပေါင်းစုံမိကြတာတဲ့တူ
တူညီတဲ့အလုပ်တစ်ခုကိုလုပ်ကြတာအဲ့ဒီမှာဆက်ပြီးတော့မြတ်စွာဘုရားကပြောတဲ့ခေါ်တဲ့အခါမှာဟိနာဓိမုတ်တိကာဟိနာဓိမုတ်တိကေဟိတန်တန်ဒန္တိသမင်းတိဟိနာဓိမုတ်တိကာဆိုတာဟိနာဆိုတာအောက်တန်းကြတဲ့အဓိမုတ်တိကနှလုံးသွင်းရှိတဲ့ပုဂ္ဂိုလ်အဓိမုတ်တိဆိုတာနှလုံးသွင်းစိတ်ဆန္ဒတယ်နှိမ့်ကြတဲ့စိတ်ဆန္ဒရှိတဲ့ပုဂ္ဂိုလ်တွေကလည်းနှိမ့်ကြတဲ့စိတ်ဆန္ဒရှိတဲ့ပုဂ္ဂိုလ်တွေချင်းတဏှာမှာစုမိကြတယ်ဆုံမိကြတယ်တူညီကြအဲ့ဒါလိုပဲကလျာဏာဓိမုတ်တိကာကလျာဏာဓိမုတ်တိကေဟိတန်တန်ဒန္တိသမင်းတိကောင်းမြတ်တဲ့စိတ်ဆန္ဒရှိတဲ့ပုဂ္ဂိုလ်တွေကလည်းကောင်းမြတ်တဲ့စိတ်ဆန္ဒရှိတဲ့ပုဂ္ဂိုလ်အချင်းချင်းဆုံမိကြတယ်လို့အဲ့တော့အကြောင်းမဲ့ဆုံတာမဟုတ်ဘူးတဏှာမှာရောက်ရှိဆုံစည်းနေခြင်းဟာတူညီတဲ့စိတ်ဓာတ်ကနေပို့ပေးလိုက်လို့လာပြီးတော့ဆုံစည်းတာလို့အဲ့ဒါလို့ဆုံစည်းတာ ਨੇ ပတ်သက်ပြီးတော့မြတ်စွာဘုရားကဒီဓာတုတန်ရုပ်ပါဠိတော်မှာဘာကိုအကြောင်းပြုပြီးတော့ဟောတာလဲလို့ဆိုလို့ရှိရင်မြတ်စွာဘုရားကသာဝတိပြည်ရာဇဂိုပြည်ဂိတ်စကုတ်တောင်သတင်းသုံးပြီးတော့နေတဲ့အခါမြတ်စွာဘုရားရဲ့မလှမ်းမကမ်းအရတ်မှာရဟန်းတော်တွေဟာဂရုလိုက်လမ်းလျှောက်ပြီးတော့ဈဉ္ဉံသွားနေကြတာကိုတွေ့ရတယ်ပေါ့အဲ့ဒါလို့ဈဉ္ဉံသွားနေတဲ့ယဟန်တော်တွေကိုလှမ်းကြည့်ပြီးတော့မြတ်စွာဘုရားကမိန့်ကြားတယ်အနိနာမှာရှိတဲ့ယဟန်တွေကိုမိန့်ကြားတယ်ချက်သားယဟန်တို့ဟိုမှာတန်ဃာတွေအစုလိုက်လမ်းလျှောက်နေကြတာတွေ့ရလားအဲ့ဒီမှာလမ်းလျှောက်နေတဲ့ပုဂ္ဂိုလ်တွေဟာ၉ပါးရှိတယ်မြတ်စွာဘုရားလက်ထက်တော်ခါကာလတုန်းကဘုရားရဲ့တပည့်တာဝကကြီးတွေအင်တန်ထင်ရှားတဲ့ဣတရေဘွယ်တို့နဲ့ချီးကျူးထားတဲ့ပုဂ္ဂိုလ်တွေပါဝင်၉ပါးဟာသူ့ရဲ့အတိုင်းအဝိုင်းနဲ့အတူတကွတဏှာထဲမှာစုံစည်းပြီးတော့ဈဉ္ဉံလျှောက်နေကြတာမြတ်စွာဘုရားကအဲ့ဒါကိုမြင်ပြီးတော့အနိနာရှိတဲ့ယဟန်တွေကိုပြောတာအဲ့ဒီဈဉ္ဉံလျှောက်နေတဲ့ပုဂ္ဂိုလ်တွေကဘယ်သူလဲလို့ဆိုရင်ရှင်သာရိပုတ္တရာရှိတယ်ရှင်သာရိပုတ္တရာခေါင်းဆောင်တဲ့ယဟန်ရှင်မမောက္ကလံခေါင်းဆောင်တဲ့ယဟန်နေရှင်မဟာကတ္တဗခေါင်းဆောင်တဲ့ယဟန်နေရှင်အနုရုဒ္ဓခေါင်းဆောင်တဲ့ယဟန်နေရှင်ပုံနခေါင်းဆောင်တဲ့ယဟန်နေရှင်ဥပါလိခေါင်းဆောင်တဲ့ယဟန်နေရှင်အာနန္ဒာခေါင်းဆောင်တဲ့ယဟန်တွေကလမ်းလျှောက်နေကြတယ်အဲ့ဒီနဲ့မလှမ်းမကမ်းမှာဘုရားမြတ်စွာရဲ့သာသနာတော်မှာစိတ်ကောင်းမရှိလို့နာမည်ကောင်းမရတဲ့ရှင်ဒေဝရတ်ကလည်းသူ့အဖွဲ့တွေနဲ့ဈဉ္ဉံလျှောက်ပြီးတော့နေတာအဲ့ဒီအချိန်မှာစုံစည်းနေကြသူ့ဂရုလိုက်အစုလိုက်နေတာကိုကြည့်ပြီးတော့မြတ်စွာဘုရားကယဟန်တွေကိုမိန့်ကြားနေတာจิตသားယဟန်တို့သာရိပုတ္တရာဟာများစွာသောယဟန်တွေနဲ့အစုလိုက်လမ်းလျှောက်နေကြတာအဲ့ဒီယဟန်တွေအားလုံးဟာပညာဘက်မှာထူးချွန်တဲ့ပုဂ္ဂိုလ်တွေကြီးပဲတဲ့ဘာဖြစ်လို့တော့ဆိုတော့ရှင်သာရိပုတ္တရာကပညာအရာမှာဣတရေရထားတဲ့ပုဂ္ဂိုလ်ကိုဖျားပြီးလို့ရှိရင်ရှင်သာရိပုတ္တရာအဆင့်မီတဲ့ပုဂ္ဂိုလ်မရှိဘူးရှင်သာရိပုတ္တရာဟာထူးချွန်တဲ့ပညာနေရာမှာထူးချွန်ဆုံးပုဂ္ဂိုလ်ဖြစ်တယ်ဘယ်လောက်ထိထူးချွန်တယ်လဲလို့ဆိုရင်မြတ်စွာဘုရားအဆင့်မှာသမ္မာသမ္ဗုဒ္ဓအဆင့်မှာဖြေနိုင်တဲ့မေခွန်းတောင်မှပဲအနည်းငယ်နီလန်လေးပြလိုက်လို့ရှိရင်ရှင်သာရိပုတ္တရာကအကျယ်တဝင်းဖြေနိုင်တဲ့စွမ်းရည်တတ္တိရှိတယ်ဆိုလိုတာကဘုရားအရာ
မေကွန်းတောင်မှပဲရှင်သာရိပုတ္တရာဖြေနိုင်စွမ်းရှိတယ်လို့ဒီလိုပြောတာအဲ့တော့ပညာထက်မြက်တဲ့ပုဂ္ဂိုလ်ပညာဆိုတာဟာတကယ်တော့လူသိတဲ့နေရာမှာမရှိဘူးလောကမှာပညာဟာအင်တမအစွမ်းတတ္တိရှိပေမဲ့လို့တကုရှင်နဲ့ပညာတတ်ဒီနှစ်ခုနှိုင်းရှင်လိုက်ရင်တကုရှင်ကိုပဲလူသိများတယ်ပညာတတ်တဲ့ပုဂ္ဂိုလ်လူသိမများဘူးတဲ့ပညာဆိုတာထင်ရှားတဲ့အရာမဟုတ်ဘူးဒါကြောင့်မို့လို့ပညာကိုစားနဲ့ဥပမာပေးထားတယ်ပညာရှိကိုစားခဲလို့ဥပမာပေးထားတာရှိတယ်အဲ့ဒီတုတ်တန်တစ်ခုလည်းပဲရှိတယ်ပေါ့မြတ်စွာဘုရားသခင်ကိုရောမြတ်တာဝရိန္ဒနတ်ပြည်ကိုတက်ပြီးတော့9ဝါမြောက်ဝါဆိုအဘိဓမ္မာတရားဟောပြီးတော့လူပြည်ပြန်လာတဲ့အခါအမတန်ကြီးမားတဲ့လူရုပရိသတ်ကြီးကရှင်သာရိပုတ္တရာကိုသိပြီးမသိကြဘူးစိတ်မဝင်စားကြဘူးသူတို့အတိအမှတ်ပြုတာအထင်ကြီးတာဘယ်သူလုံးဆိုရင်တကုရှင်ဖြစ်တဲ့ရှင်မောက္ကလန်တို့ဒိဗ္ဗစက္ခုနဲ့စွမ်းအားရှိတဲ့ရှင်အနုရုဒ္ဓတို့ကိုပဲအထင်ကြီးကြတရင်မေးတဲ့အခါမှာမြတ်စွာဘုရားဘယ်တော့ကြွလာမှာတော့ခုခေတ်ဆိုရင်တော့ပြောရေးဆိုခွင့်ရှိသူပေါ့နော်ရှင်အနုရုဒ္ဓတို့ကဖြေတယ်ဘုရားဘယ်တော့ကြွလာမယ်ဆိုတာသွားပြီးတော့တကိုးနဲ့ကြွရောက်ပြီးတော့မေးမြန်းနိုင်တာရှင်မောက္ကလန်တို့ကဖြေတယ်အဲ့တော့အဲ့ဒီလူထုပရိသတ်ကြီးဟာရှင်မောက္ကလန်တို့ပို့ပြီးတော့အထင်ကြီးတယ်ရှင်သာရိပုတ္တရာရှိနေတော့လည်းပဲရှင်သာရိပုတ္တရာကိုသိပြီးတော့လူတွေကအထင်ကြီးတဲ့သဘောမရှိဘူးမြတ်စွာဘုရားလူပြည်ဆင်းလာတဲ့အခါမှာမြတ်စွာဘုရားကဒီအချက်ကိုတတိထားမိတယ်ဘုရားသာသနာတော်မှာပညာရှင်နဲ့တကုရှင်ဆိုရင်ပညာရှင်ကိုနံပါတ်1နေရာမှာထားတယ်တကုရှင်ကနံပါတ်2နေရာမှာရှိတယ်ဟိုက်ဟာရာကီလို့ခေါ်တယ်အဆင့်နဲ့ထားတဲ့အခါမှာပညာရှင်ကနံပါတ်1တကုရှင်ကနံပါတ်2ဒီလိုအဆင့်ဆင့်ထားသို့တော်တကုရှင်ကိုသာနံပါတ်1ကိုကြော်ပြီးတော့နံပါတ်2ကိုလူသိများနေတာကိုမြတ်စွာဘုရားကတတိထားပြီးတော့တာဝရိန္ဒနတ်ပြည်ကနေစောင်းတန်း3သွယ်နဲ့လူပြည်ကိုကြွဆင်းလာတဲ့အခါသင်္ကတ္တတကားဝစောင်းတန်းဥရောက်တဲ့အချိန်မှာမြတ်စွာဘုရားကိုပထမဆုံးနှုတ်ဆက်ကြောခွင့်ရတာရှင်သာရိပုတ္တရာဒါကမြတ်စွာဘုရားရဲ့လက်ရရန်ဆိုတော့ဘုရားပြီးရင်ဒုတိယပေါ့ရှင်သာရိပုတ္တရာသို့တော့လူထုပရိသတ်ကရှင်သာရိပုတ္တရာရဲ့စွမ်းအစကိုမသိကြမသိလို့မြတ်စွာဘုရားကစောင်းတန်းဥမှာပဲရပ်ပြီးတော့မိခွန်းနေမေးတာရှင်သာရိပုတ္တရာကမြတ်စွာဘုရားမေးသမျှတွေကိုဖြေဆိုတယ်နောက်ဆုံးမှာသမ္မာသမ္ဗုဒ္ဓဘုရားကသာဖြေနိုင်တဲ့မိခွန်းမျိုးကိုနီလန်ပေးတဲ့အခါမှာရှင်သာရိပုတ္တရာဖြေနိုင်တယ်တခြားပုဂ္ဂိုလ်တွေဟာအဲ့ဒီမေခွန်းရဲ့အဖြေကိုမသိနိုင်ကြဘူးရှင်သာရိပုတ္တရာဖြေမှသိနိုင်ကြတာဖြစ်တော့ကြောင့်အဲ့ဒီအချိန်မှာပရိသတ်ရဲ့အလယ်မှာရှင်သာရိပုတ္တရာရဲ့ဉာဏ်ရည်ဉာဏ်စွမ်းအစတွေဟာလူတွေကသိလာကြလို့အလုံးကရှင်သာရိပုတ္တရာကိုထင်ကြီးလေးစားလာကြတယ်လို့ဆိုတဲ့အကြောင်းအရာအလည်းရှိတယ်ပေါ့တခါတုန်းကရှင်မောက္ကလန်နဲ့ရှင်သာရိပုတ္တရာတို့ဘာစကြိုပြေမှာဝါဆိုးနေကြအဲ့ဒီအချိန်မှာမြတ်စွာဘုရားသခင်ကိုရောမြတ်ကတာဝတိပြေမှာဝါဆိုးတယ်တာဝတိနဲ့ဝါစကြိုအလန်းကွာတဲ့နေရာသတင်းသုံးနေထိုင်ကြတာညနေ2ပါးဆုံတဲ့အခါကျတော့ရှင်မောက္ကလန်ရဲ့မျက်နှာကခါတိုင်းနဲ့ကြီးနေတယ်စိတ်ထဲမှာကျဉ်တ်နေတဲ့အပြုံးနေနဲ့ရှင်မောက္ကလန်ကိုရှင်သာရိပုတ္တရာကအကဲခတ်မိတယ်အကဲခတ်မိတဲ့အခါကျတော့
ငါရှင်သာရိပုတ္တရာဒီကနေ့နေ့လည်ခင်းကာလမှာအင်တန်ငြိမ်သက်တဲ့ငြိမ်းချမ်းတဲ့တမဘတ်နဲ့နေလာတာလားမျက်နှာအဆင်းတွေအလွန်ကြီးနေပါလားစိတ်ဓာတ်တွေအလွန်ရွှဲနေပါလားငြိမ်းချမ်းတဲ့တမဘတ်နဲ့နေလာလို့ဒီလိုစိတ်ဓာတ်တွေကြီးငြိမ်းချမ်းပြီးတော့မျက်နှာတွေဟာရှင်လန်းနေတာလားလို့ဆိုမဟုတ်ပါဘူးတဲ့ဒါဖြင့်ဘာဖြစ်လို့မျက်နှာရွှင်နေတာတုံးဆိုတော့တရားနာရလို့တဲ့ဖြေတာတရားနာရလို့မျက်နှာရွှင်နေတာပါတဲ့ဘသူစီကနာရတာတုံးဆိုမြတ်စွာဘုရားစီကသူတရားနာရတာတဲ့အဲ့တော့ရှင်သာရိပုတ္တရာကနေပါအောင်ကိုရောမြတ်စွာဘုရားကတောင်ဥထိပြည်မှာအရှင်ဘုရားကဒီမှာဘယ်လိုလုပ်တရားနာတာတုံးလို့ဆိုသူတရားနာပုံလေးကိုပြောပြတောင်ဥထိနဲ့ဇေရဝံခုခေတ်ဆိုရင်တော့လူတွေကထင်မှာပေါ့တယ်လီဖုန်းဆက်တာပေါ့နော်အဲ့ဒီတော့တယ်လီဖုန်းမှမရှိတာအခုခေတ်လူတွေကတပန်းတောင်သားနေသေးတယ်တယ်လီဖုန်းဆက်ပြီးတော့တရားနာလို့ရတယ်လေအဲ့တော့ရှင်မောဂလန်ကရှင်သာရိပုတ္တရာကိုဘယ်လိုပြောတော့ဆိုရှင်ဘုရားတဲ့တပည့်တော်ကဒီကနေပြီးတော့မြတ်စွာဘုရားကိုဒိဗ္ဗစက္ခုအဘိညာဉ်ဝင်စားထားဒိဗ္ဗသောတအဘိညာဉ်တလှည့်စီဝင်စားပြီးတော့ထားမြတ်စွာဘုရားကလည်းတပည့်တော်ဘက်ဒိဗ္ဗစက္ခုနဲ့ဒိဗ္ဗသောတအဘိညာဉ်နှစ်ခုဝင်စားထားတပည့်တော်ကဒီကနေပြီးလှမ်းပြီးမြတ်စွာဘုရားကိုမေးခွန်းမေးတယ်တဲ့အရှင်ဘုရားပြည့်ပြည့်စုံတဲ့လုံလဝိရိယရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုအတိုင်းအတာနဲ့ပြည့်စုံမှပြည့်ပြည့်စုံတဲ့လုံလဝိရိယရှိတဲ့ပုဂ္ဂိုလ်လို့ခေါ်နိုင်ပါသလဲဆိုတဲ့မေးခွန်းကိုတပည့်တော်ကဒီကနေလှမ်းမေးတာတဲ့လှမ်းမေးတော့မြတ်စွာဘုရားကဒီမေးခွန်းကိုဖြေတယ်မောက္ကလံပြည့်ပြည့်စုံတဲ့လုံလဝိရိယရှိသူဆိုတာရတဲ့ရတဲ့ရောက်တဲ့ရောက်တိုက်တဲ့တရားဓမ္မကိုရရှိဖို့အတွက်အယိုးကြည်ကြည်အရေးခန်းခန်းအသားအသွေးတွေ6ခန်းပါစေမရမနေကြိုးပမ်းအားထုတ်မယ်မရခင်စัจ जा ဝိရိယတန်နာနေတာမျိုးမရှိစေပဲနဲ့ကြိုးပမ်းအားထုတ်တဲ့ပုဂ္ဂိုလ်မျိုးကိုသာလင်ပြည့်ပြည့်စုံတဲ့လုံလဝိရိယရှိတယ်လို့ခေါ်ရတယ်လို့မြတ်စွာဘုရားကဖြေတယ်အဲ့ဒီအမေးဖြေလုံနေတာဟာဒိဗ္ဗစက္ခုဒိဗ္ဗသောတအဘိညာဉ်ဝင်စားပြီးတော့မြတ်စွာဘုရားနဲ့ရှင်မောဂလန်တို့လှမ်းပြီးတော့စကားပြောတဲ့အခန်းပဲအဲ့ဒါကိုတန်ရုပ်ပါဠိတော်မှာခတသုတ်လို့ခေါ်တယ်အဲ့ဒီတော့ရှင်သာရိပုတ္တရာကရှင်မောဂလန်ကိုပြောတယ်ရှင်မောဂလန်တို့များတကိုးကြည့်လိုက်တာအဝေးကြီးကမြတ်စွာဘုရားစီလှမ်းပြီးတော့မေးခွန်းနေမေးလို့ဘုရားဖြေတာကိုသူနာရတယ်ကြည့်လိုက်တဲ့တကိုးပေါ့တပည့်တော်တို့ဆိုလို့ရှိရင်ရှင်မောဂလန်ကတောင်ကြီးနဲ့အလားသဏ္ဍာန်တူတယ်တပည့်တော်ကအဲ့ဒီတောင်ကြီးနားမှာချထားဖို့ကြောက်တုံးကလေးလောက်ပါပဲလို့ရှင်မောဂလန်ရဲ့တကိုးနဲ့စာရင်ရှင်မောဂလန်ကတောင်ကြီးကဲ့သို့ကြီးမားပြီးတပည့်တော်ကအနီးနားမှာချထားရတဲ့ကြောက်တုံးလေးတစ်ဖွဲပါလို့ရှင်မောဂလန်ကိုဒီလိုချီးမြှောက်ပြီးတော့ပြောတဲ့အခါမှာရှင်မောဂလန်ကဘယ်လိုပြောတော့လို့ဆိုတော့ရှင်သာရိပုတ္တရာတဲ့အရှင်ဘုရားဟာဖျားပြီးရင်ပညာအထက်ဆုံးပုဂ္ဂိုလ်ဖြစ်ပါတယ်တဲ့အရှင်ဘုရားကစားအိုးကြီးတဲ့ကစားခဲကြီးနဲ့တူတယ်တဲ့တပည့်တော်ကအဲ့ဒီစားခဲကြီးနားမှာထားတဲ့စားဖွင့်ကလေးလိုပါပဲလို့ပြန်ပြီးတော့ပြောတယ်အဲ့တော့ပညာရှင်ကိုစားနဲ့ဥပမာပေးတာဒီလိုဆိုလို့လားဘာဖြစ်လို့ဒီဥပမာပေးရတယ်လဲလို့ဆိုရင်တကုရှင်ဆိုတာတောင်လိုလူသိတယ်မြင်ရတယ်တကုစွမ်းစက်တွေပြတဲ့အခါမှာမြင်ရစားဆိုတာကြတော့ဘယ်ဟင်းနဲ့မဆိုစားကပျောက်နေတာပဲရှားပေါ်တင်မှစားပါတယ်မပါဘူးသိတာစားမပါတဲ့ဟင်းဟာလဲပေါ့ရွှွတ်ရွှွတ်ဖြစ်နေဟင်းတိုင်းမှာလဲစားပါရတယ်နောက်ဆုံးမှာအချိုရမကတဲ့တောင်ဒီလေးအောင်လို့ဆိုပြီးတော့စားခတ်ကြတယ်စားမပါရင်မလေးနဲ့ဘူးအဲ့ဒါလိုပဲပညာရှိဆိုတဲ့ပညာဟာအရာရာကိုနှံ့ဆက်ပြီးတော့လွှမ်းခြုံနေတယ်လို့ဆိုတဲ့အဓိပ္ပာယ်နဲ့ပညာကိုစားနဲ့ဥပမာပေးတာတဲ့ပညာရှိကိုစားနဲ့ဥပမာတောင်ကြီးလို့လူသိထင်ရှားတော့မဟုတ်ဘူးစားဆိုတာ
နော်အိမ်ရှင်မတွေပြောသလိုအိမ်ထဲကစားတွေစားရတယ်လို့မရှိဘူးဟင်္ကတာနဲ့ကုန်တယ်တဲ့စားဆိုတာဘယ်သူကစားမှာတော့ငံနဲ့သို့တော့သူမပါလို့ရှိရင်ဟင်းတွေဟာပေါ့ပြက်ဖြစ်တယ်ပေါ့အေးအဲ့ဒါလိုပဲအရာရာမှာပညာရှိမပါရင်ပေါ့ပြက်ဖြစ်တယ်လို့ကိစ္စတိုင်းမှာစားလို့ပဲစိတ်ဝင်ပြန့်နှံ့နေတာပညာရဲ့သဘောလို့ဒီအဓိပ္ပာယ်မျိုးကိုယူပြီးတော့ဒီဥပမာကိုသုံးတာဟာရှင်မောက္ကလံသုံးခဲ့တဲ့စကားတစ်ခုပဲလို့မှတ်သားရတယ်ပေါ့အဲ့တော့မြတ်စွာဘုရားကသာရိပုတ္တရာနဲ့အတူတကွလမ်းလျှောက်နေကြတဲ့ယဟန်တွေအားလုံးဟာပညာရှိတွေကြီးပဲပညာကျွယ်ဝတဲ့ပုဂ္ဂိုလ်တွေကြီးပဲအံ့ဩစရာကောင်းလိုက်တာစိတ်ဆန္ဒတူညီတဲ့ပုဂ္ဂိုလ်တွေဟာအစုလိုက်ဒီလိုနေကြတာဒါကြောင့်မို့ဓာတုသောဝဘိက္ခဝေတတ္တတန်တန်တန္တိပညာရှိတွေကပညာရှိနေမှအစဉ်ပြေတယ်အားလုံးဟာပညာကနေပြီးတစုတည်းဖြစ်အောင်စုပေးထားတယ်လို့ဒီလိုပြောတယ်တခါရှင်မောက္ကလံကြီးလိုက်တဲ့အခါသူလည်းသူ့အုပ်စုနဲ့လမ်းလျှောက်နေတယ်အေးမောက္ကလံကလည်းသူနဲ့အတူတကွလမ်းလျှောက်နေတဲ့ပုဂ္ဂိုလ်တွေဟာတကိုးရှင်နေကြီးပဲလေအားလုံးဟာတကိုးကြီးမားတဲ့ပုဂ္ဂိုလ်တွေကြီးပဲတကိုးကြီးတယ်ဆိုတာသမထကျင့်စဉ်တစ်ခုကိုစွမ်းစွမ်းတွမှန်ကျင့်ထားပြီးတော့စွမ်းရည်တတ္တိတွေတိုးမြင့်နေအောင်ဒါကိုပဲအလုံးလုံးနေတာသမထကျင့်စဉ်ကိုအချိန်ချင်းထပ်ကျင့်ပြီးဇန်နေအပိညင်နေအချိန်ချင်းထပ်ဝင်စားလို့ဝတိဘော၅ပါးနဲ့စွမ်းရည်တတ္တိတွေထက်အောင်လုပ်နေကြတာမို့ရှင်မောက္ကလံတို့ဆိုတာအလုံးကိုထူးခြားတဲ့တကိုးရှင်ဖြစ်တယ်ပေါ့ခိပ္ပနိတန္တိလို့ဆိုတဲ့အတိုင်းတကယ့်ကိုလင်းမြန်တကိုးအပြောင်းလွှဲလုံနိုင်တဲ့စွမ်းရည်တတ္တိရှိတဲ့ပုဂ္ဂိုလ်နန္ဒောပနန္ဒနဂါးကြီးကနှာခေါင်းလေနဲ့မှုတ်တဲ့အခါမှာတခြားယဟန္တာတွေမကာကွယ်နိုင်ဘူးတဲ့ရှင်မောက္ကလံတပါးသာကာကွယ်နိုင်တယ်ဘာဖြစ်လို့အလင်းအမြန်လောက်ရတာဖြစ်တယ်စက္ကန့်ပိုင်းနောက်ကျသွားရင်ပြာဖြစ်သွားနိုင်တယ်အစိတ်ခိုးတွေတင့်ပြီးတော့ပြာဖြစ်သွားနိုင်တယ်ဒါကြောင့်မို့တကိုးဆိုတာလေလေ့ကျင့်နေရလေ့ကျင့်နေလို့စွမ်းရည်တတ္တိတွေထက်တာဒါကြောင့်မို့မောက္ကလံနဲ့အတူတကွလမ်းလျှောက်နေကြတဲ့ယဟန်တွေဟာအားလုံးတကိုးရှင်တွေကြီးပဲဓာတ်သဘောအားဖြင့်စိတ်ဓာတ်ချင်းတူညီလို့တကိုးဆိုတဲ့စွမ်းရည်တတ္တိကသူတို့ကိုတစုတည်းစုဝေးစေတယ်လို့မြတ်စွာဘုရားကဒီလိုဟောတာဟောနောက်တစ်ခါရှင်မာကတ္တဗနဲ့လမ်းလျှောက်နေကြတာတစုတည်းကြည့်လိုက်တယ်ရှင်မာကတ္တဗနဲ့တစုတည်းနေတဲ့ပုဂ္ဂိုလ်တွေဟာဒူတင်ဆောင်ပုဂ္ဂိုလ်တွေကြီးပဲချိုးချမ်းကျင့်ရမယ်နော်ယဟန်ဘဝဆိုတာကိလေသာတွေနည်းပါးအောင်ချိုးချမ်းတဲ့အကျင့်တွေကျင့်ရမယ်လို့သင်္ကန်းတောင်မှပန္နကုသင်္ကန်းမှဝတ်ရမယ်သုံးတယ်တဲ့ပိုမထားရဘူးတောရเจ้าမှာပဲတစ်သလုံးနေရမယ်ဆွမ်းခံပြီးတော့ပဲစားရမယ်ဆိုတဲ့ဒီဒူရင်အကျင့်တွေကိုကျင့်ကြံကြိုးကိုအားထုတ်နေတဲ့ပုဂ္ဂိုလ်တွေကြီးပဲသူတို့ကိုလည်းပဲဒူရင်အကျင့်ကနေပြီးတော့တစုတည်းဖြစ်အောင်စုပေးလိုက်တာပေါ့ဟောနောက်ဒီအရှင်အနုရုဒ္ဓနဲ့အတူတကွလမ်းလျှောက်နေကြတဲ့ယဟန်တွေကိုကြည့်လိုက်အားလုံးဟာဒိဗ္ဗစက္ခုအဘိညာဉ်မှာစွမ်းရည်ထက်တဲ့ပုဂ္ဂိုလ်တွေကြီးပဲတဲ့အကုန်လုံးဟာဒိဗ္ဗစက္ခုအဘိညာဉ်မှာအစွမ်းတတ္တိရှိတဲ့ပုဂ္ဂိုလ်ရှင်နုရုဒ္ဓဆိုတာတထိုင်နဲ့စัจ java လာတစ်ထောင်ကိုတပြိုင်နဲ့ကြည့်နိုင်တဲ့ဒိဗ္ဗစက္ခုအဘိညာဉ်မျိုးရှိတဲ့ပုဂ္ဂိုလ်ယန္တာမဖြစ်ခင်ကတည်းကဒိဗ္ဗစက္ခုကိုအလေးလာပြုလို့ကျွမ်းကျင်လာတဲ့ပုဂ္ဂိုလ်တူသူနဲ့အတူတကွနေတဲ့ယဟန်တွေကလည်းအားလုံးဟာဒိဗ္ဗစက္ခုမှာထူးချွန်တဲ့ပုဂ္ဂိုလ်တွေကြီးပဲသူတို့ကိုတစုတည်းဖြစ်အောင်ဟာလည်းပဲဒိဗ္ဗစက္ခုအဘိညာဉ်ကနေပြီးတော့စုဝေးပေးလိုက်တာတဲ့ဟောဓာတ်သဘောတွေကတူတစုတည်းဖြစ်သွားအောင်စုပေးတဲ့သဘောနောက်တစ်ခါအရှင်ပုံနမန္တာနိပုဒ္ဒမန္တာနိဆိုတဲ့ပုံနေမရဲ့သားဖြစ်တဲ့အရှင်ပုံနအဲ့ဒီအရှင်ပုံနကလည်းသူ့ရဲ့သတင်းသုံးပေါ်တွေအတူတကွများစွာသောယဟန်တွေနဲ့အတူတကွလမ်းလျှောက်နေတယ်အဲ့တော့ရှင်ပုံနကဘယ်အရာမှာထင်ရှားတဲ့ပုဂ္ဂိုလ်တုံးဆိုတော့ဓမ္မကတိကအရာမှာထင်ရှားတယ်
ရှင်အနန္ဒမထေရမြတ်တောင်မှပဲသာသနာပေါင်းဝင်လာတဲ့အခါမှာရှင်ပုံနာရဲ့တရားကိုနာပြီးတော့သောတာပန်ဖြစ်တာရှင်ပုံနာဆိုတာတခြားမဟုတ်ဘူးသာသနာတော်မှာပထမဆုံးယဟန်ဖြစ်တဲ့ရှင်ကွန်းတင်ညာရဲ့တူအရင်ဖြစ်တယ်ကပိလဝမြို့ကလာတဲ့ပုဂ္ဂိုလ်ပဲမြတ်စွာဘုရားကိုမဖူးတွေ့ရခင်ကတည်းကယဟန္တာဖြစ်ပြီးတော့ကပိလဝမြို့မှာထင်ရှားတဲ့ဓမ္မဂတိကတပါးဖြစ်တယ်ပေါ့ဓမ္မဂတိကထင်ရှားတာမှတာမန်ထင်ရှားတာမဟုတ်ဘူးရှင်ပုံနာကိုအဝတ္တမနာမည်ကြီးနို့တို့ရှင်သာရိပုတ္တရာကတောင်အလွန်တွေ့ချင်တာတခါတော့ကသုတ်တန်တစ်ခုရှိတယ်ရထဝိနိဒသုတ်တန်မှာချိရှင်ပုံနာရှင်သာရိပုတ္တရာကအမြဲတမ်းမေးတယ်သတင်းကြားတာနဲ့စိတ်ကကြည်ညိုနေတာတရားဟောကောင်းတယ်ဆိုတာသတင်းကြားတာနဲ့ကြည်ညိုနေတရက်တော့ရှင်ပုံနာမြတ်စွာဘုရားစီရောက်လာရှင်သာရိပုတ္တရာကစောစောတည်းကမှားထားတယ်ရှင်ပုံနာရောက်လာရင်သူ့ကိုပြောကြစမ်းပါလို့မှားထားတော့ရှင်ပုံနာရောက်လာတဲ့အခါမှာရဟန်းတော်တစ်ပါးကသွားလျှောက်တယ်အရှင်ဘုရားအမြဲတမ်းတောင်းတနေတဲ့ရှင်ပုံနာအခုရောက်နေပြီဘုရားဆိုအားချင်းသွားပြီးတော့တွေ့တဲ့အခါမှာရှင်ပုံနာကဘုရားကိုဘုရားထံဝင်ရောက်ကြော့ပြီးတဲ့အခါမှာတောရဘက်ကိုထွက်သွားတယ်တောတဲ့ဘက်ကိုထွက်သွားတော့ရှင်သာရိပုတ္တရာကမျက်ခြေပြတ်မှဆိုလို့နောက်ကနေလိုက်ခိုရောက်တဲ့အခါကျတော့ရှင်ပုံနာကတစ်ပင်ရင်အောက်မှာဝင်ပြီးတော့ထိုင်ပြီးတော့တရားနှလုံးသွင်းပြီးတော့နေတယ်အဲ့တော့ရှင်သာရိပုတ္တရာကဒီအချိန်ပေါ့တွေ့ဖို့အချိန်မဟုတ်သေးဘူးတရားနှလုံးသွင်းပြီးတော့ဒါကပဋိသင်္လာနလို့ခေါ်တယ်တဘာရီနေတဲ့အချိန်မှာဝင်မတွေ့ရထုံးစံရှိတယ်ပဋိသင်္လာနဆိုတာအာယုံအသီးသီးပေါ်မှာစိတ်ကိုမသွားစေပဲချုပ်တိပ်ပြီးတော့တဘာရီတရားနှလုံးသွင်းနေတဲ့အချိန်အဲ့ဒီအချိန်မှာဝင်မတွေ့ဘူးခက်လန်းလန်းကလည်းမျက်ခြေမပြတ်အောင်ထိုင်းနေလိုက်တယ်သူတရားနှလုံးသွင်းနေတယ်လို့ရှင်သာရိပုတ္တရာကလည်းအခြေအနေစောင့်ညနေခင်းရောက်တဲ့အခါကျတော့တရားနှလုံးသွင်းရာကထလာရှင်သာရိပုတ္တရာကရှင်ပုံနာအနီးနားသွားပြီးတော့မေးခွန်းတွေမေးတာပဲတရားနာခြင်းလို့မေးခွန်းတွေမေးတာမသိလို့မေးတာမဟုတ်ဘူးတရားဟောကောင်းတယ်ဆိုလို့တရားနာခြင်းလို့သွားပြီးတော့မေးခွန်းတွေမေးတာအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ရထဝိနိဒသုတ်တံဆိုတာရှိတယ်ပေါ့အဲ့ဒါလို့ရှင်ပုံနာဆိုတာဟောပြောတဲ့ဘက်မှာအင်ဓမ္မထူးချွန်ပြောင်မြောက်တယ်ပေါ့ထူးချွန်ပြောင်မြောက်တယ်အဲ့တော့သူနဲ့အတူတကွာလမ်းလျှောက်နေကြတဲ့ယဟန်တော်တွေကလည်းဓမ္မဂတိကအရာမှာထူးချွန်ကြတဲ့ယဟန်တွေကြီးပဲတဲ့မေတ္တာမဝါဒနာတူရာစုကြတယ်လို့ပြောလို့လည်းရတာပေါ့နော်အရေးချင်းတူတဲ့ပုံကိုယ်တွေစုကြတာဟောနောက်အစုတစ်ခုကြည့်လိုက်မယ်ဆိုရင်ရှင်ဥပါလိဆိုတာဝိနည်းအရာမှာဣတရေရတဲ့ဝိနည်းဒရဝိနည်းအကြောင်းကိုအမြဲတမ်းစဉ်းစားနေတဲ့ပုဂ္ဂိုလ်ဘယ်ကိစ္စမှာပဲဖြစ်ဖြစ်ထူးချွန်ခြင်းရင် specialize လို့ခေါ်တယ် specialize လုပ်ကိုလုပ်မလုပ်ရင်မထူးချွန်အထွေထွေသွားနေလို့ဘယ်သူမှမထူးချွန်ဘူးတခုတည်းကို specialize လုပ်ထားတာသူကဝီနီးနဲ့ပတ်သက်ပြီးတော့ specialize ပဲအဲ့ဒါကြောင့်မို့လို့ဝီနီးအရာမှာထူးချွန်တယ်သူကိုယ်တိုင်ကပြောခဲ့တယ်လေဝိနယောအာတယောမရှံဝိနယောဌာနစင်္ကမဝိနေဝါတံကပိပိဝိနယောမမခောစရောတဲ့ဆိုလိုတာကနော်ဝီနီးသည်သာသူ့ရဲ့နေရာဖြစ်တယ်ပေါ့ဝီနီးသည်သာလည်းသူရက်တဲ့နေရာသူဆင်းညံသွားတဲ့နေရာသူထိုင်တဲ့နေရာဖြစ်တယ်ပေါ့ဝီနီးသည်သာလည်းသူ့ရဲ့ချက်စားရာဖြစ်တယ်ဒီလိုပြောခဲ့တာဆိုလိုတာကထိုင်းနေလဲဝီနီးအကြောင်းစဉ်းစားတယ်ရက်နေလဲဝီနီးအကြောင်းစဉ်းစားတယ်လျှောင်းနေလဲဝီနီးအကြောင်းစဉ်းစားတယ်ဒီလိုဆိုလိုတာပေါ့ဒါကြောင့်မို့ဝီနီးနဲ့ပတ်သက်ပြီးတော့ဒီထူးချွန်အောင်လုပ်တဲ့ပုဂ္ဂိုလ်ဖြစ်လို့တကယ်ကိုဝီနီးအရာမှာဣတရေရတဲ့ဝိနည်းဒရပုဂ္ဂိုလ်မြတ်ကြီးဖြစ်တယ်ပေါ့သူနဲ့အတူတကွာနေတဲ့ပုဂ္ဂိုလ်တွေကလည်းသူ့လိုပဲဝီနီးအရာမှာထူးချွန်တဲ့ပုဂ္ဂိုလ်ကြီးပဲဟောဝီနီးပေါ်မှာလေးစားပြီးတော့
ဝီနီးတရားကိုလေ့လာလှိုက်စားတဲ့ပုဂ္ဂိုလ်တွေအချင်းချင်းအဲ့ဒီဝီနီးတရားတော်ကစုပေးလိုက်တဲ့သဘောတဲ့တစုတည်းစုံမိသွားကြတယ်ပေါ့ဒီလိုဆိုလို့တာနောက်တစ်ခါကျတော့ရှင်အာနန္ဒာလည်းပဲသူ့အစုနဲ့လမ်းလျှောက်ရှင်အာနန္ဒာဆိုတာမြတ်စွာဘုရားတရားတော်တွေဟောသမျှဓမ္မခန္ဓာပေါင်း8400တရားတွေသူနှုတ်တဲ့ဆောင်းနိုင်တဲ့စွမ်းရည်တတ္တိရှိတယ်ဘဟုတုတအရာမှာဣတရေယဘဟုတုတဆိုတာအများကြီးသင်ထားတယ်ဘာနဲ့သင်အောင်နားနဲ့သင်နားထောင်ထားတယ်ဒါကြောင့်မို့မြတ်စွာဘုရားဟောသမျှတရားတွေကိုရှင်သာအရှင်အာနန္ဒာကအယအမိဆောင်ထားလို့ခဏိအထိသံဃာယနာတွေတင်းလာတဲ့ဟာရှင်အာနန္ဒာတို့ကစတင်ပြီးတော့ပရိသတ်လောက်လာတဲ့ကျမ်းစာတွေဘုရားဟောတဲ့တရားတွေပဲဖြစ်တယ်အမတန်မှကျေးဇူးတင်စရာကောင်းတဲ့မထေမြတ်ပေါ့ရှင်အာနန္ဒာတို့ဒီလိုမဆောင်ခဲ့ဘူးမကြက်မှတ်ခဲ့ဘူးဆိုလို့ရှိရင်ဒီကနေ့ခေတ်ဘုရားတရားတော်တွေဟာများများဆာဆာကြီးကြားနာခွင့်ရကြမှာမဟုတ်ဘူးတဲ့အခုတော့အများကြီးပဲထုတယ်အမတန်မှကြီးမားတဲ့ပိဋကတ်3သွယ်နိကေ9ပြဓမ္မခန္ဓာပေါင်း8400ဆိုတာဒီကနေ့ထိရရှိနေကြတာပေါ့တွေးရှိနေကြရှင်အာနန္ဒာမထေရမြတ်ကိုယ်တိုင်ကပြောတယ်လေသူဟာ8400နဲ့က82,000ကိုမြတ်စွာဘုရားစီကသင်ယူခဲ့တာပါတဲ့ဓမ္မခန္ဓာ82,000ကိုမြတ်စွာဘုရားစီကသင်ပြီးတော့ကျန်တဲ့2000ကိုတော့ရှင်သာရိပုတ္တရာစတဲ့ယဟန်နေစီကသင်ယူခဲ့တာဒါကြောင့်မို့လို့သူ့နှုတ်ဖြားမှာဓမ္မခန္ဓာပေါင်း8400ရှိပါတယ်လို့ပြောတာအဲ့တော့ဘဝတုတ္တအရာမှာအမတမထူးချွန်တဲ့ပုဂ္ဂိုလ်သူမြတ်ဖြစ်တယ်ပေါ့အဲ့ဒီဘဝတုတ္တအရာမှာထူးချွန်တဲ့ရှင်အာနန္ဒာမထေရမြတ်နဲ့ရံပတ်ပြီးတော့နောက်ကနေလိုက်ပြီးစဉ္ညာလျှောက်နေကြတဲ့ပုဂ္ဂိုလ်တွေကလည်းစာပေရာမှာထူးချွန်တဲ့ဘဝတုတ္တရှိတဲ့ပုဂ္ဂိုလ်တွေကြီးပဲတဲ့ဘဝတုတ္တရှိခြင်းတူတဲ့သဘောကသူတို့တစုတည်းဖြစ်အောင်စုပေးလိုက်တာဂရုတစ်ခုဖြစ်သွားတယ်။ဟောဒီသဘောကိုမြတ်စွာဘုရားကဓာတုသောဘိက္ခွေတတ္တတန်တန်ဒန္တိသမင်းတိจิตายဟန်တို့စိတ်ထက်ခြင်းအည်ခြင်းဓာတ်သဘောခြင်းအားဖြင့်တတ္တဝါတွေဟာစုစည်းထားတာဖြစ်တယ်အဲ့တော့တဏှာမှာစုမိတယ်ဆိုတာဓာတ်သဘောချင်းတူမှစုလို့ရဓာတ်သဘောချင်းမတူရင်စုလို့မရဘူးလို့ဒီလိုပြောတာเนาะနောက်တစ်ခါခက်လန်းလန်းမှကြည့်လိုက်မယ်ဆိုရင်ရှင်ဒေဝရသူကလည်းသူ့ခြံရံပရိသတ်နဲ့လမ်းလျှောက်နေတယ်ရှင်ဒေဝရကဘာတွေတွေးနေလဲဆိုရင်ဖြတ်လန်းကနေဖျားလုပ်ဖို့စဉ်းစားနေတာသူကအဲ့ဒါကြတော့ပါပိဿရုပ်မာတဲ့စိတ်ဆန္ဒတွေလွှမ်းမိုးနေတယ်သူ့မှာတန်ဃာတွေကိုခေါင်းဆောင်လုပ်ချင်တယ်တန်ဃာအဖွဲ့အစည်းကြီးကိုအကြီးအကဲလုပ်ချင်တယ်အဲ့ဒီအကြီးအကဲလုပ်ချင်တဲ့စိတ်ဓာတ်လူကြီးလုပ်ချင်တဲ့စိတ်ဓာတ်ကသူ့ကိုလွှမ်းမိုးပြီးတော့ထားတယ်သူနဲ့အတူလမ်းလျှောက်နေတဲ့ပုဂ္ဂိုလ်တွေကလည်းအဲ့ဒီလိုစိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေကြီးပဲတဲ့ဟောပါပိဿဆိုတဲ့မကောင်းတဲ့အတွေးတွေဝင်နေတဲ့မကောင်းတဲ့လူရင်ဆန္ဒတွေလွှမ်းမိုးထားတဲ့ပုဂ္ဂိုလ်တွေကလည်းပဲမကောင်းတဲ့စိတ်ဆန္ဒချင်းတူရာဟာစုစည်းမိတာဖြစ်နေတယ်ဟုတ်တာပေါ့တရားဝါဒနာပါတဲ့ပုဂ္ဂိုလ်တွေကတရားပွဲရောက်ကြတယ်ရုပ်ရှင်ဝါဒနာတဲ့ပါတဲ့ပုဂ္ဂိုလ်တွေကတယ်လီဗီရှင်းရှေ့မှာရုပ်ရှင်ကြည့်ကြတယ်ဘောလုံးဝါဒနာပါတဲ့ပုဂ္ဂိုလ်တွေကဘောလုံးပွဲရှေ့မှာရောက်ပြီးတော့ဘောလုံးကြည့်ကြတယ်ဘီယာတို့အရက်တို့ဝါဒနာပါတဲ့ပုဂ္ဂိုလ်တွေကလည်းဘီယာအရက်ဆိုင်မှာစုကြတယ်ပေါ့လူဆိုတာတယောက်နဲ့တယောက်မတူဘူးပေါ့တဘာဝချင်းတူရာစုမိနေကြတယ်ဆိုတဲ့သဘောကိုမြတ်စွာဘုရားကဟောတာအဲ့တော့ဘုန်းကြီးတို့တွေလောကလူတွေဟာဒီလိုအခြေအနေအရစုပြီးတော့နေကြတဲ့အခါမှာတို့ကိုစုမိအောင်လုပ်တဲ့ဟာကောင်းတဲ့အရာလားမကောင်းတဲ့အရာလားလို့ဆက်လက်ပြီးတော့စဉ်းစားဖို့လိုအပ်တယ်ပေါ့မကောင်းတဲ့အရာကတို့ကိုစုတယ်ဆိုရင်ကောင်းတာဖြစ်ဖို့ကိုကလှုပ်ဆောင်ရမယ်အမှတ်ရမြတ်စွာဘုရားကဆက်ပြီးတော့ဟောထားတယ်
တရားတရားကင်းမဲ့တဲ့ပုဂ္ဂိုလ်တွေဟာတရားတရားကင်းမဲ့တဲ့သူချင်းစုမိကြတယ်တဲ့အရှက်မရှိတဲ့ပုဂ္ဂိုလ်တွေဟာလည်းအရှက်မရှိတဲ့ပုဂ္ဂိုလ်ချင်းစုမိကြတယ်တဲ့ဒုစရိုက်လုပ်ငန်းနဲ့ပတ်သက်ပြီးအကြောက်အလန့်မရှိတဲ့ပုဂ္ဂိုလ်တွေကလည်းအကြောက်မလန့်မရှိတဲ့ပုဂ္ဂိုလ်ချင်းစုမိကြတယ်ဘဟုတုတနဲတဲ့ပုဂ္ဂိုလ်တွေကလည်းဘဟုတုတနဲတဲ့ပုဂ္ဂိုလ်ချင်းစုမိကြတယ်တဲ့ပြင်းကြီးတဲ့ပုဂ္ဂိုလ်တွေကလည်းပြင်းကြီးတဲ့ပုဂ္ဂိုလ်တွေချင်းတဏှာမှာစုမိကြတယ်ပညာမဲ့တဲ့ပုဂ္ဂိုလ်တွေကလည်းတဏှာမှာပညာမဲ့တဲ့ပုဂ္ဂိုလ်ချင်းစုမိကြတယ်တတိလက်လွတ်နေတတ်တဲ့ပုဂ္ဂိုလ်တွေမိမိလျော်ရော့နေတတ်တဲ့ပုဂ္ဂိုလ်တွေကလည်းမိမိလျော်ရော့နေတတ်တဲ့ပုဂ္ဂိုလ်ချင်းစုမိကြတယ်လို့ဟောတဘာဝတူရစုတယ်ဆိုတဲ့အကြောင်းမြတ်စွာဘုရားဒီလိုဟောတာတရားတရားရှိတဲ့အကောင်းဘက်ကပြောမယ်ဆိုရင်တရားတရားရှိတဲ့ပုဂ္ဂိုလ်တွေကလည်းတရားတရားရှိတဲ့လူနဲ့လက်တွဲမိတယ်မကောင်းမှုဒုစရိုက်ကရှက်တတ်တဲ့ပုဂ္ဂိုလ်တွေကလည်းမကောင်းမှုဒုစရိုက်ကိုရှက်ယွန်တဲ့ပုဂ္ဂိုလ်တွေချင်းလက်တွဲကြတယ်မကောင်းမှုဒုစရိုက်ကကြောက်လန့်တဲ့ပုဂ္ဂိုလ်တွေကလည်းမကောင်းမှုဒုစရိုက်ကကြောက်လန့်တဲ့ပုဂ္ဂိုလ်တွေနဲ့ပဲလက်တွဲတယ်ဘဟုတုတရှိတဲ့ပုဂ္ဂိုလ်တွေကလည်းဘဟုတုတရှိတဲ့ပုဂ္ဂိုလ်နဲ့ဆိုရင်လက်တွဲပြီးတော့ပြောမကုန်အောင်ရှိကြတယ်ပေါ့ကြိုးစားအထောက်မှုလုံလဝိရိယရှိတဲ့ပုဂ္ဂိုလ်တွေကလည်းလုံလဝိရိယရှိတဲ့ပုဂ္ဂိုလ်ချင်းလက်တွဲကြတတိကောင်းတဲ့ပုဂ္ဂိုလ်တွေကလည်းတတိကောင်းတဲ့ပုဂ္ဂိုလ်ချင်းလက်တွဲကြပြီးတော့ပညာထက်မြက်တဲ့ပုဂ္ဂိုလ်တွေကလည်းပညာထက်မြက်တဲ့ပုဂ္ဂိုလ်ချင်းလက်တွဲကြတယ်လို့အကောင်းဘက်ကလည်းဒီလိုလာတယ်အဲ့တော့စုံစည်းကြတဲ့အခါတိုင်းမှာတို့တွေဟာဒီနေရာစုံတာဘာနဲ့စုံတာလဲဒါဟာအရေးတကြီးစဉ်းကျင်စဉ်းစားဖို့လိုအပ်တယ်အကောင်းနဲ့စုံတာလားမကောင်းနဲ့စုံတာလားစုံစည်းတာတော့စုံစည်းနေကြတာဘဝမှာစုံစည်းမှုဆိုတာတွေဖြစ်တယ်အဲ့ဒီစုံစည်းမှုတွေဟာအကောင်းနဲ့စုံတာလားမကောင်းနဲ့စုံတာလားကိုယ့်ကိုစဉ်းကျင်သုံးသပ်ဖို့လိုအပ်တယ်အရာရာမှာအမတ်တမဲ့မနေပဲနဲ့တတိတရားတမ္ပစင်ညတရားနဲ့နေကြရအဲ့ဒါလို့မနေလို့ရှိရင်ဘဝနှိမ့်ကျသွားနိုင်တယ်ပေါ့တိုးတက်မြင်မာလာအောင်ကိုယ့်ရဲ့အခြေအနေကိုပုံမှန်သုံးသပ်နေတတ်ဖို့လိုအပ်တယ်ပေါ့အဲ့ဒါလို့ဆင်ញင်တုံတရားနဲ့ဆင်ញင်သုံးသပ်ရမြတ်စွာဘုရားကိုယ်တိုင်ကကထံဗုဒ္ဓတမေရတ္တိတိဝဝိတိဝတ္တန္တိတိပပ္ပစိတေနအဘိနံပစ္ဆွခိတပါမကောင်းတဲ့အညစ်အကြေးတွေကိုထုတ်ဖို့ကြိုးစားနေတဲ့ပုဂ္ဂိုလ်တယောက်ဟာတနေ့တာငါဘယ်နည်းနဲ့ခုံဆုံးလာတယ်ဆိုတာဆင်ញင်သုံးသပ်ပေးရမယ်လို့ဒီလိုဟောထားတာရှိဒါလူတိုင်းလိုက်နာရမယ်ဟာတစ်ခုဖြစ်တယ်နှမို့ဆိုရင်ကိုယ့်ဘဝနမောနမဲ့နေရာရောက်တယ်ပေါ့နမောနမဲ့နေလို့ရှိရင်တော့လူတယောက်ဟာနှိမ့်ကျသွားမှာပဲအဲ့ဒါကြောင့်မို့လို့နမောနမဲ့မနေရအောင်ကိုယ့်ဘဝကိုဆင်ញင်သုံးသပ်မှုလောက်ဆင်ញင်သုံးသပ်တဲ့အခါမှာအဖြေထွက်လာမကောင်းတာနဲ့စုမိနေတယ်ဆိုရင်ကောင်းတာနဲ့စုဖို့ကြိုးစားရမကောင်းတာနဲ့ကောင်းတာဆိုတာဒီမကောင်းတဲ့သဘောတွေဆိုတာမပယ်လှန်မှုမတွန်းလှန်မှုဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာဘယ်တော့မှအကောင်းဖြစ်လာမှာမဟုတ်ဘူးဒါကြောင့်မို့အမြဲဆင်ញင်သုံးသပ်ပြီးတော့ကိုယ့်ရဲ့အနေထားစိတ်နေသဘောထားတွေကိုဆင်ញင်သုံးသပ်နေဖို့လိုအပ်တယ်ပေါ့ငါဟာဟိနာဓိမုတ်တိကအောက်တန်းကြတဲ့အတွေးတွေအောက်တန်းကြတဲ့စိတ်ဆန္ဒတွေရှိနေတာလားကလျာဏဓိမုတ်တကောင်းမြတ်တဲ့အတွေးတွေကောင်းမြတ်တဲ့ဆန္ဒတွေရှိနေတဲ့ပုဂ္ဂိုလ်လားလို့ဆိုတာကိုယ့်ကိုယ်ဆင်ញင်သုံးသပ်ပြီးတော့အဖြေရှာရဆင်ញင်သုံးသပ်လိုက်တာနဲ့အဖြေဆိုတာထွက်လာဟိနာဓိမုတ်တိကအောက်တန်းကြတဲ့စိတ်ဓာတ်တွေငါမှရှိနေတယ်ဆိုရင်ပြင်ရမယ်ပေါ့ဒီစိတ်ဓာတ်တွေကိုယ်တိုင်မပြင်လို့ရှိရင်သိတဲ့ဘဝမှာမပြင်ရင်လူတွေဟာခောက်ရိုးကျိုးသွားပြီးတန်တရားမှာဇယိုက်ဆိုးတွေနဲ့ပဲသွားတာဒါကသေးသေးချာချာစဉ်းစားကြည့်နော်လူဘဝမှာတရှူးရှူးတတိုင်းတိုင်းနဲ့ဒေါသကြီးတဲ့ပုဂ္ဂိုလ်တယောက်ဟာကံမကောင်းအကြောင်းမလှလို့ခွေးဖြစ်ရင်လည်းခွေးဆိုးပဲဖြစ်တယ်ကြက်ဖြစ်ရင်လည်းဟိုခွတ်ဒီခွတ်ဟိုစိတ်ဒီစိတ်ကြက်ဆိုးပဲဖြစ်မယ်ငှက်ဖြစ်လို့ရှိရင်လည်းငှက်ဆိုးပဲ
နွားဖြစ်ရင်တောင်မှပဲဟိုနွားခွေဒီနွားခွေတရှုရှုလုပ်တဲ့နွားဆိုးဖြစ်တယ်နော်ဒီတဲ့ဆိုရင်တော့ကြားတို့အကောင်မလောင်နေကြိုက်စားတဲ့ချင်းသေးတို့ဆိုတဲ့အကောင်မျိုးတွေသွားဖြစ်တယ်ဒေါသသမားတွေဟာအဲ့ဒီတိုင်းပဲအဲ့ဒီလမ်းကြောင်းပေါ်ရောက်သွားတယ်မပြင်းနိုင်ဘူးဆိုလို့ရှိရင်အဲ့ဒီလမ်းကြောင်းရောက်သွားတရိษံတွေကိုကြည့်အေးအေးချမ်းချမ်းနေတဲ့တရိษံရှိတယ်စူးစူးပူပူရန်လုံနေတဲ့တရိษံလည်းရှိတယ်အကဲခတ်ပြီးတော့ကြည့်ရန်လုံတတ်တဲ့တရိษံတစ်မျိုးတည်းတည်းပဲရန်လုံတဲ့တရိษံရှိတယ်ရန်မလုံတဲ့တရိษံရှိတယ်ခွေးထဲမှာလည်းသဘောကောင်းတဲ့ခွေးရှိတယ်သဘောဆိုးတဲ့ခွေးရှိတယ်နော်အမှတ်တမဲ့နေရင်တော့မသိဘူးသေချာကြည့်လို့ရှိရင်ခွေးဟာကြိုက်တတ်တဲ့ခွေးရှိတယ်မကြိုက်တတ်တဲ့ခွေးရှိတယ်ကြိုက်တဲ့ခွေးဆိုတာသဘောဆိုးလို့ကြိုက်တာနော်သဘောမဆိုးတဲ့ခွေးကလူလာရင်အမီးနှံပြီးတော့ခင်တတ်မင်တတ်တယ်ပေါ့အဲ့တော့ဒီသဘောတွေကဆင်ញင်သုံးသပ်တတ်ရအော်ခွေးတောင်မှမေတ္တာရှိတဲ့ခွေးနဲ့ဒေါသကြီးတဲ့ခွေးမေတ္တာပြည့်တဲ့ခွေးနဲ့ဒေါသကြီးတဲ့ခွေးဒီလိုဖြစ်ရတာပါဘဝမှာမပြင်းဘူးဆိုလို့ရှိရင်တလျှောက်လုံးဟာဒေါသသမားဖြစ်ပြီးနောက်ဆုံးကိုဒေါသကိုမထိန်နိုင်တဲ့အခါဒေါသနဲ့သေဆုံးသွားလို့ရှိရင်အင်တန်မှဆင်းရဲတဲ့အပင်ငရဲကြာရောက်သွားနိုင်တာပေါ့ကိုဒေါသကကိုယ်ကိုပို့ပေးလိုက်တဲ့သဘောပေါ့ထို့တူပဲလောဘကြီးတဲ့လူနဲ့လောဘနည်းတဲ့လူကိုယ်ရှိမှရှိနိုင်ကိုယ့်ကိုယ်ကိုလည်းဆင်ញင်သုံးသပ်ကြည့်ရလောဘကြီးတဲ့လူလောဘကိုမထိန်နိုင်မသိမ့်နိုင်တဲ့အခါကိုယ်ပစ္စည်းနဲ့တင်အားမရဘူးသူများပစ္စည်းကိုယူတယ်ဆိုတဲ့ပြစ်မှုတစ်ခုကျူးလွန်လို့ဒုက္ခရောက်တာမျိုးတွေဖြစ်လာတတ်တယ်ပေါ့မတရားတဲ့နည်းနဲ့သူများပစ္စည်းရအောင်ယူတဲ့လောဘမျိုးဖြစ်လာလို့ရှိရင်ပို့ပြီးတော့ဆိုးတာပေါ့အဲ့ဒါလို့ကိုယ့်ရဲ့ဇယိုက်တွေအကျင့်စိုးတွေကိုသိတဲ့အချိန်မှာပြင်ပေးဖို့လိုအပ်တယ်မပြင်ဘူးဆိုလို့ရှိရင်တန်တရာထဲမှာဇယိုက်ဆိုးနဲ့ခရီးသွား950ဇတ်တွေကိုကြည့်ရှင်အင်္ဂုလိမာလဘဝကိုလေးလာကြည့်ရှင်အင်္ဂုလိမာလဟာသူ့ဘဝဇတ်လန်းတွေမှာခက်ချမ်းချမ်းနေကြီးပဲအကုန်လုံးနော်နောက်ဆုံးဘဝမှာလည်းကြည့်ယန္နာဖြစ်မဲ့ဘဝတောင်မှပဲလူသားသမားကြီးဘဝနဲ့ဖြစ်ရသေးတာပဲလေဇက်ကအဲ့လိုကြမ်းနေတတ်တယ်ကိုယ်တိုင်တတိထားပြီးတော့မပြင်းဘူးဆိုလို့ရှိရင်ဇက်ကြမ်းနဲ့ဖြစ်ရမှာလောကလူတွေကလည်းစိတ်ဓာတ်ကအမျိုးမျိုးပေါ့နော်ရုပ်ရှင်တစ်ခုရိုက်တယ်ဆိုလို့ရှိရင်ဗီလိန်နေရာကရိုက်ချင်တဲ့လူရှိတယ်လူချမ်းနေရာရိုက်ချင်တဲ့လူရှိတယ်မင်းသားနေရာရိုက်ချင်တဲ့လူရှိတယ်သူ့ဝါဒနာနဲ့သူပဲအဲ့တော့ဝါဒနာကိုကိုယ့်ကိုပြင်ပြီးတော့ကောင်းတဲ့ဘက်ကိုရောက်အောင်ကိုယ့်ကိုမလှုပ်တဲ့မူလားလှုပ်တဲ့တာပေါ့မှန်ကန်တဲ့ဆင်ញင်သုံးသပ်မှုကိုထားပြီးတော့ကိုဟာအဆင့်မြင့်တဲ့ဘဝကိုကိုယ်တိုင်တွေးတောပြီးတော့အဆင့်မြင့်အောင်လုပ်ယူဖို့လိုအပ်တယ်ပေါ့အဲ့ဒါလို့မဟုတ်လို့ရှင်ဇယိုက်ဆိုးဝါစနာဆိုးကြီးဟာနောက်ဆုံးထိအောင်ခောက်ရိုးကျိုးပြီးတော့ပါလာတတ်တယ်ဒါကြောင့်မို့ဇယိုက်ဆိုးတွေပယ်လှန်ပြီးတော့ဇယိုက်ကောင်းတွေဖြစ်အောင်ကြိုးစားအားထုတ်ကြရမှာလို့ဒီသုတ်တန်တွေကဒီလိုတတိပေးထားတာဖြစ်တယ်အေးကောင်းတဲ့အကျင့်တွေကောင်းတဲ့အတွေးတွေကောင်းတဲ့စိတ်ဓာတ်တွေကိုယ်တဏ္ဍာမှာဝင်ရောက်ရှိနေအောင်ကြိုးစားအားထုတ်ကြဘဝမှာအောင်မြင်ကြီးပွားခြင်းလို့ရှိရင်ဘုရားမြတ်စွာကကောင်းမြတ်တဲ့အရည်အသွေးတွေကိုယ်တဏ္ဍာမှာရှိအောင်လုပ်ရမယ်တဲ့အဲ့ဒီကောင်းမြတ်တဲ့အရည်အသွေးတွေဆိုတာဘာတွေလဲလို့ဆိုရင်တတ္တာတဲ့သီလသုဒ္ဓစာကပညာလို့ခေါ်တယ်တတ္ထာဆိုတာကောင်းတဲ့ဘက်ကိုစိတ်ဝင်စားတယ်ယုံကြည်တယ်စိတ်ကြည်တယ်ဆိုတာတတ္ထာဖြစ်လာပြီဆိုရင်လူတွေဟာဘာဖြစ်လာတရားနာသွားခြင်းနဲ့ကုသိုလ်ကောင်းမှုလုပ်ခြင်းနဲ့ဘုရားရှိခိုးခြင်းနဲ့အ ਨੇ ဆုံးပရိစိတ်ခြင်းနဲ့ဘုရားပန်းလှူခြင်းနဲ့ရေချမ်းနေတင်းခြင်းနဲ့ဟောစိတ်ကြီးနေပြီဆိုရင်အဲ့ဒါတွေအကုန်လုပ်တယ်ကောင်းတဲ့အလုပ်တွေလုပ်တယ်စိတ်ကြည်နူးလာပြီဆိုရင်ဒါနကောင်းမှုလုပ်တယ်သီလတွေစောင့်ဖြစ်တယ်ကမ္မထဘာဝနာတွေအားထုတ်ဖြစ်တယ်ကောင်းတဲ့အလုပ်တွေအကုန်လုပ်တယ်ဒါတတ္တာရဲ့စွမ်းတရားရှိတဲ့ပုဂ္ဂိုလ်ဆိုတာဒသနာကာမောသီလဝတ္တသီလရှိတဲ့ပုဂ္ဂိုလ်တွေကိုတွေ့ခြင်းနဲ့
တတ္ထမံသောတုမိစ္ဆတိသူတော်ကောင်းတရားကြားနာခြင်းနဲ့တရားပွဲသွားခြင်းနဲ့ဝိနည်းမစ္စေရမလံဘာလူရမလဲကုသိုလ်ဘာလုပ်ရမလဲကိုယ်ပစ္စည်းတွေကဆွန့်လွတ်ပြီးတော့ဒါနကောင်းမှုလုပ်ဖို့စိတ်ဝင်စားနေတယ်အဲ့ဒါတရားဖြစ်ပေါ်လာလို့ရှင်အဲ့ဒီအခြေအနေမျိုးတွေပေါ်လာတယ်လို့ဒီလိုပြောတာအဲ့တော့တရားရှိနေတဲ့ပုဂ္ဂိုလ်တယောက်ဟာတရားကိုလက်နဲ့ဥပမာပေးထားတာရှိတယ်ယရနာတွေ့တော်လဲလက်မပါရင်ကောက်ယူလို့မရတယ်လို့တရားမရှိဘူးဆိုရင်ကုသိုလ်ကောင်းမှုပြုဖို့အခွင့်ကြုံတော်လဲတရားမရှိသည့်အတွက်ကြောင့်မပြုမိဘူးဒါကြောင့်မို့တရားဆိုတာလက်နဲ့တူတယ်တဲ့တတ္ထာဟတ်ထောမဟတနောတရားလက်ရှိတဲ့ပုဂ္ဂိုလ်ဟာကြွယ်ဝချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ဒီလိုဆိုတာဟောနောက်တစ်ခုကျတော့တတ္ထာဘီဇံနဲ့တရားဟာမျိုးစိနဲ့အလားတန်တူတယ်မျိုးစိလေးကအလုံးနှစ်ခုကိုလှုပ်တယ်တဲ့ကိုယ့်ဘာကိုမျိုးစိလေးကိုစဉ်းစားကြည့်အလုံးနှစ်ခုဆိုတာဘာလဲမျိုးစိလေးကိုမြေထဲစိုက်ချလိုက်မယ်ဆိုလို့ရှိရင်အောက်ကိုအမြင့်ကလေးတွေ့တယ်အပေါ်ကိုအညောင်ကလေးထွက်လာတယ်ဒါသူ့ရဲ့အလုံးနှစ်ခုပဲအောက်ကိုအမြင့်သက်ဆင်းခြင်းအပေါ်၌အညွန့်တက်ခြင်းဆိုတဲ့ဒီအလုံးနှစ်ခုဟာမျိုးစေ့ကနေဖြစ်လာတာအဲ့ဒီအလုံးနှလုံးလုံးတယ်လို့ပဲတရားရှိတဲ့ပုဂ္ဂိုလ်ဟာသီလကိုလည်းထိမ့်သိမ်းဆောက်ရှောက်တယ်သမထဝိပဿနာကျင့်စဉ်ကိုလည်းကျင့်တယ်သီလဆောက်တာဟာအမြင့်သက်ဆင်းတာနဲ့တူတယ်သမထဝိပဿနာကျင့်တာအညွန့်တက်တာနဲ့တူတယ်လို့ဒီလိုတရားကိုမျိုးစေ့နဲ့ဥပမာပေးတာရသော်ဘုရားကအာလဝကကြီးရဲ့အမေးကိုဖြေတဲ့အခါမှာလောကမှာအကောင်းဆုံးဥစ္စာအမြတ်ဆုံးဥစ္စာဘာလဲလို့ဆိုရင်တတ္ထာပဲလို့ဒီလိုဟောခဲ့တာတရားတရားရှိပြီဆိုလို့ရှိရင်တန်ဖိုးရှိတဲ့ဥစ္စာတွေဟာသူပိုင်ဆိုင်ခွင့်ဖြစ်သွားတာပဲဒါကြောင့်မို့တရားဆိုတဲ့ဥစ္စာပိုင်ထားပြီဆိုလို့ရှိရင်လောကမှာရှိတဲ့ယရဏအလုံးကိုပိုင်ထားတာနဲ့မထူးတော့ဘူးတရားရှိလို့ကုသိုလ်ကောင်းမှုတွေလုပ်တဲ့ပုဂ္ဂိုလ်ဟာယရဏတွေဟာယရဏရှိရသွားတယ်ဆိုတာလိုပဲတရားတရားရှိတဲ့ပုဂ္ဂိုလ်စီမှာယရဏပစ္စည်းတွေအကုန်စုတယ်လို့ဒီလိုဆိုတာလောကကြီးဆိုတာအမတန်မှထူးခြားတယ်ကိုယ်တိုင်ကယရဏမစုပေမဲ့လို့ကိုယ်စီကိုရောက်လာတတ်တယ်ပေါ့ဒါပြောတာနော်တရားတရားရှိပြီဆိုရင်တတ္ထာရှိလာလို့ရှိရင်နောက်ဘာရှိလာတော့ဆိုသီလကိုချင်းသီလတွေမြဲလာတယ်ကိုချင်းသီလမြဲလာပြီးတဲ့အခါမှာဘုရားဟောတဲ့တရားတွေကိုကြားနာတယ်ဘောဓုတတွေစီးဘူးတယ်တုတစွန့်လွတ်မှုဆိုတဲ့စာကလူမှုတမ်းမှုဆိုတဲ့စာကဆိုတဲ့သဘောကမစ္စရိယလို့ဆိုတဲ့ငါသာသုံးမယ်ငါအတွက်သာစဉ်းစားတယ်ဆိုတဲ့ဒီတရားကိုဖယ်ရှားပြီးတော့အများအတွက်ကိုကြည်တတ်တဲ့မွန်မြတ်တဲ့စိတ်ဓာတ်တစ်ခုပဲပေါ့စာကလည်းရှိတာနောက်ဆုံးကြတော့ပညာတဲ့ပညာဆိုတာကြတော့သဘာဝတရားကိုထိုးထွင်းပြီးတော့အမှန်တိုင်းသိတဲ့ပညာရအဲ့ဒီအမှန်တိုင်းသိလာပြီသဘာဝကိုထိုးထွင်းသိလာပြီဆိုတဲ့အခါမှာဒီပညာကြတော့တွေ့တာမှုတွေကိုလည်းဖယ်ရှားနိုင်တယ်တွေ့တာမှုပြတ်သွားရင်မုန်းတိမှုဆိုတာလည်းမလာတော့ဘူးနောက်ဆုံးမှာသဘာဝအစစ်မှန်ကိုသိသွားတဲ့အခါမှာဘာဖြစ်လာလဲသဘာဝအစစ်မှန်မသိတဲ့ပုဂ္ဂိုလ်ကတွေ့တာမှုတွေနဲ့ရင်ထဲမှာပူလောင်မှုဆိုတဲ့တောကတွေမကြာခဏကျုံနေကြတွေ့တာမှုကိုအခြေပြုပြီးတော့တောကတွေဖြစ်ရအဲ့ဒီတောကကိုလျှော့ချခြင်းလို့ရှိရင်တွေ့တာမှုကိုမလျှော့ဘဲနဲ့လျှော့လို့မရဘူးအဲ့ဒီတွေ့တာမှုကိုလျှော့ချဖို့ရအတွက်ဒီမှန်ကန်စွာသိတဲ့ပညာဆိုတာဒါအရေးကြီးဆုံးပဲလို့ဒီပညာရှိဖို့လိုအပ်တယ်အဲ့ဒီပညာကိုဘယ်လိုလုပ်ရအောင်လုပ်ရမလဲလို့ဆိုတာရအောင်လုပ်တဲ့နည်းတွေကတော့ပညာရချင်လို့ရှိရင်တရားနာရတယ်စာပေတွေကိုဖတ်ရှုလေ့လာရတယ်ဒီသဘာဝတရားတွေကိုဆင်ញင်သုံးသပ်ဖို့ရအတွက်သဘာဝတရားတွေကိုနားလည်အောင်သင်ယူရတယ်မေးမြန်းစီးပူးရတယ်ဥက္ခဟပရိပု္ပ္ပာလို့ခေါ်ဥက္ခဟဆိုတာသင်ယူတာပရိပု္ပ္ပာဆိုတာဆွေးနွေးတာမေးမြန်းတာအဲ့ဒီနည်းနဲ့ပညာရလာပြီဆိုရင်ပညာအခြေခံမှုအတွက်သီလနဲ့သမာဓိကျင့်စဉ်နှစ်ခုကိုကျင့်လိုက်လို့ရှိရင်ဒီပညာအတွက်အခြေခံကောင်းတစ်ခုရလာပြီးတော့ပညာဖြစ်ဖို့ရအတွက်ကြတယ်
မိမိသင်ထားတဲ့ကိုယ်တဏ္ဍာမှာရှိတဲ့ယုတ်တရားနံတရားတွေပေါ်မှာတတ္တဝါဆိုတဲ့အမြင်ပြောက်သည့်ထိအောင်ဆင်ញင်သုံးသပ်ဖို့လိုတယ်ပေါ့တတ္တဝါဆိုတာမရှိဘူးယုတ်နဲ့နံနှစ်မျိုးတည်းပဲရှိတယ်လို့မြင်လာသည့်ထိအောင်ယုတ်နဲ့နံနှစ်မျိုးသာရှိတယ်ဆိုတာထင်ထင်ရှားရှားဖြစ်လာအောင်ဒီဆင်ញင်သုံးသပ်ဖို့ဥပမာပဲကိုယ်မျက်စိနဲ့အဆင်းရောင်မြင်စရာတစ်ခုကိုမြင်လိုက်တယ်ဆိုတဲ့အခိုက်မှာမျက်စိရဲ့မြင်စရာအာယုံရဲ့မြင်စရာအာယုံကိုသိတဲ့မြင်သိစိတ်ရဲ့ဒီတဘာဝသုံးခုပဲဆိုပါစို့မျက်စိနဲ့အဆင်းအာယုံကယုတ်တရားအဲ့ဒီယုတ်တရားနှစ်ခုပေါင်းစပ်မှုကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့မြင်သိစိတ်ဆိုတဲ့စက္ခုဝိညာဉ်စိတ်လေးကနံတရားဆိုဒီအခိုက်လေးမှာကြည့်လိုက်ရင်ဒီယုတ်နဲ့ဒီနံဒါပဲရှိတာပါလားလို့သိမြင်လာအောင်ဆင်ញင်သုံးသပ်ပေးတာအဲ့ဒါလို့ယုတ်နဲ့နံနှစ်မျိုးတည်းသာရှိတယ်လို့သိလာတဲ့အခါမှာတရဝါဆိုတာလည်းမရှိဘူးငါဆိုတာလည်းမရှိဘူးငါဟာဆိုတာလည်းမရှိဘူးတဘာဝတရားတက်တက်တာရှိတယ်လို့သိလာလို့ရှိရင်နာမရူပပရိစ္ဆေဒဉာဏ်လို့ဆိုတဲ့ပညာတစ်မျိုးကိုရပြန်တာပဲပေါ့အဲ့ဒီနာမရူပပရိစ္ဆေဒဉာဏ်ဆိုတဲ့ပညာရလို့ရှိရင်ဒီပညာကမိမိရဲ့အမြင်ကိုစင်ကြယ်စေလို့ဒိဋ္ဌိဝိတ္တုလို့ခေါ်တယ်အမြင်ကိုစင်ကြယ်သွားစေတတ်တယ်အမြင်မှန်သွားပြီဆိုရင်တမ္မာဒိဋ္ဌိပေါ့အမြင်မှန်သွားပြီဆိုရင်ဒီတဘာဝတရားတွေဟာအကြောင်းပဲဖြစ်တာမဟုတ်ဘူးဆိုင်ရာအကြောင်းတွေရှိတယ်ဒီမြင်သိစိတ်လေးဟာငကောရှိနေတာမဟုတ်ဘူးမျက်စိနဲ့အဆင်းအာယုံဆုံလိုက်လို့ဖြစ်ပေါ်လာတဲ့သဘောတရားပဲဖြစ်ပေါ်ပြီးနောက်ပျောက်ကွယ်သွားတယ်လို့အကြောင်းနဲ့ဆက်ပြီးတော့မြင်လာလို့ရှိရင်ပစ္စယပရိက္ခအကြောင်းကိုပါတွဲဖက်သိလာတဲ့ဉာဏ်တစ်မျိုးရလာပြန်တယ်အဲ့ဒီပညာရပြီဆိုလို့ရှိရင်ကင်္ခာဝိတရဏဝိတ္တုတဲ့ဘာကြောင့်ဖြစ်တယ်နောက်ဖြစ်အောင်မလားဘယ်တော့ရောဖြစ်ခဲ့တာလဲဆိုတဲ့အတွေးတွေတန်တရားတွေကင်းစင်သွားလို့ယုံမှန်တန်တရားကိုကြော်လွှားနိုင်ပြီးတော့စင်ကြယ်တဲ့အသိဉာဏ်တစ်ခုရလာတယ်လို့ဒီလိုဆိုတာပညာရက်တွေဟာတဖြည်းဖြည်းတိုးတက်လာနောက်ပိုင်းကျတော့စက္ခုပတာရဆိုတာလည်းမမြဲဘူးမျက်လုံးဆိုတာလည်းမမြဲဘူးဆိုတာကိုယ့်ဟာကိုယ်ဆင်ញင်သုံးသပ်ကြည့်ငယ်ငယ်တုန်းကမျက်လုံးအသက်50-60ရောက်တော့မျက်လုံးအများကြီးကွာခြားသွားပြီလေတော့အဲ့ဒါကအဝေးကြီးမို့ကွာခြားတာထီးတဲ့ကိုကျင်းပြီးတော့မျက်လုံးဟာပြောင်းလဲနေတာဒါဖြစ်တယ်ပေါ့အဆင်းအာယုန်တွေကလည်းပြောင်းလဲနေတယ်မြင်သိစိတ်ဆိုတာလည်းပေါ်ပြီးတော့ပျောက်သွားတယ်မမြဲတဲ့သဘောတွေကိုဆင်ញင်သုံးသပ်မိလာလို့ရှင်သမ္မတနာပညာလို့သမ္မတနာဉာဏ်လို့ခေါ်တယ်အဲ့ဒီဆင်ញင်သုံးသပ်ရာကဖြစ်ခိုက်ကလေးပစ္စုပန်တဲ့ကြည့်နိုင်လာပြီဖြစ်တဲ့အချိန်လေးမှာမြင်လိုက်တယ်ပြတ်တဲ့အချိန်လေးမှာသိလိုက်တယ်ဆိုတဲ့ဉာဏ်ကြတော့ဥရိယဗျာဉာဏ်လို့ခေါ်အဲ့ဒီကနေတဆင့်တက်လာတော့အဖြစ်ကိုခရုမစိုက်တော့ဘူးအပြက်ကိုပဲမြင်လာပြီဆိုတဲ့အခါကျတော့ဘေငါဉာဏ်မှာအနိစ္စသဘောတရားဟာဒါလမ်းဆုံးအစွမ်းကုန်တွေ့မြင်ခြင်းပဲဖြစ်တယ်ဟောအဲ့ဒီနောက်ကြတော့မိမိတဏ္ဍာမှာရှိတဲ့ယုတ်တရားနံတရားတွေဟာဒီလိုဖြစ်ပြမှုတွေနှိမ့်ဆက်နေတာမို့ကြောက်เสียကြီးပါလားလို့မြင်လာတယ်ဘယညာအန္တရာယ်များလိုက်တာလို့မြင်လာတယ်အာရိနဝညာအန္တရာယ်များလို့လွတ်မြောက်ခြင်းလာတယ်မောစိတုကမြတာညာနော်နိဗ္ဗိဒညာအန္တရာယ်များတဲ့အပေါ်မှာညှင်းငွေလာတယ်ตายရစရာရှားမတွေ့ဘူးညှင်းငွေလာတော့လွတ်မြောက်ခြင်းလာတယ်မောစိတုကမြတာလွတ်မြောက်ခြင်းတဲ့အခါမှာပြန်ပြီးတော့လွတ်ရလွတ်ကြောင်းစဉ်းစားတယ်ပဋိသင်္ခာညာနောက်ဆုံးကြတော့သင်္ခါရတရားတွေပေါ်မှာစိတ်ကိုတည်တည်ငြိမ်ငြိမ်ထားပြီးတော့အမှန်ကိုရှုမြင်နိုင်တဲ့တည်ငြိမ်တဲ့အသိဉာဏ်တစ်မျိုးရလာတာသင်္ခါရုပ္ပခာညာအဲ့ဒီတည်ငြိမ်တဲ့သဘောရပြီဆိုတဲ့အခါမှာနိဗ္ဗာန်ကတ်သွားပြီလို့ဒီလိုပြောတာပေါ့ပေါင်းကူတရားလေးကြော်လိုက်တာနဲ့ဟိုဘက်ကျတော့နိဗ္ဗာန်ရောက်သွားအနုလောမဉာဏ်လို့ဆိုတဲ့ချင်းကပ်လန်းလေးကိုရောက်သွားလို့ရှိရင်ဟိုဘက်ကျတော့ကိလေသာတွေကိုဖယ်ရှားပြစ်နိုင်တဲ့အဆင့်ဆင့်ဖယ်ရှားပြစ်နိုင်တဲ့မက်၄ပါးဖို့၄ပါး၄ချိန်မက်၄ပါး၄ချိန်ဖို့၄ပါး၄ချိန်ကြပြီးတော့ကိလေသာအာသောတွေလုံးဝတန့်စင်ပြစ်နိုင်တဲ့ပညာမျိုးတဲ့အဲ့ဒီပညာမျိုးဟာတော့အစွမ်းထက်ဆုံးပညာမျိုးပဲလို့ဒီလိုပြောတာနော်အဲ့ဒီရမှလမ်းဆုံးတယ်ပေါ့ဒါကြောင့်မို့တရားတရားရှိဖို့လိုတယ်သီလရှိဖို့လိုတယ်တုတ္တဆိုတဲ့အကြမြင်ဘောတုတ္တတွေရှိဖို့လိုတယ်
စာကဆိုတဲ့စွန့်လွတ်နိုင်မှုတွေရှိဖို့လိုတယ်ပညာလို့ဆိုတဲ့ဝိပဿနာပညာတွေရှိဖို့လိုတယ်လူဘဝရလာတဲ့အခိုက်မှာဒီတရားတွေမိမိတဏ္ဍာမှာမရှိသေးရင်ရှိအောင်လုပ်ဖို့ရှိပြီးရင်တိုးတက်မြင့်မားလာအောင်ကြိုးစားအထောက်ဖို့ဆိုတာကိုအခုဒီမြတ်စွာဘုရားဟောတဲ့ဓာတ်သဘောတွေနဲ့တတ္တဝါတွေဟာနှိမ့်နှောမိကြတယ်ဆိုတာဒီသုတ်တံကိုနာယူမှတ်သားကြပြီးတဲ့အခါမှာတို့တဏ္ဍာမှာအရေးကြီးဆုံးကောင်းမြတ်တဲ့သဘာဝတွေရှိပြီးတော့တန်တရားထဲမှာလည်းပဲကောင်းမြတ်တဲ့ဝါဒနာတွေကောင်းမြတ်တဲ့စိတ်ဆန္ဒတွေနဲ့တဦးနဲ့တဦးဆုံညတွေးကြတဲ့အခါမှာကောင်းမြတ်တဲ့အလုပ်နဲ့ကောင်းတဲ့နေရာမှာကောင်းတဲ့စိတ်နေသဘောထားတွေကစုပေးလို့စုမိကြတဲ့ပုဂ္ဂိုလ်မျိုးတွေသာဖြစ်ပြီးနောက်ဆုံးမှာဒီစုမိခြင်းကနေပြီးတော့အမြင့်ဆုံးဖြစ်တဲ့ဝိပဿနာပညာမဲ့ပညာဖို့ပညာရပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တယ်ဆိုတဲ့ဘုရားမြတ်စွာရဲ့ဆုံးမဩဝါဒနာယူမှတ်သားကြပြီးတဲ့အခါမှာတို့တွေနောက်ဆုံးပညာဖြစ်တဲ့မဲ့ပညာဖို့ပညာရပြီးနိဗ္ဗာန်ကိုမျက်မှောက်ပြုအပ်ပါလို့ဤလို့ဆန္ဒပြုပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း